ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ Biography Season ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ Biography Season ကနေပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အာရှရုပ်ရှင်သူရဲကောင်းတွေထဲမှကျယ်ပွင့်တူဖြစ်တဲ့ Jet Li ရဲ့ဘဝစကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ် Jet Li ရဲ့ငယ်ဘဝနာမည်အရင်းဟာဆိုရင် Lilian G ဖြစ်ပြီးတော့ရုပ်ရှင်လောကမှာနာမည်ဖြစ်တဲ့ Jet Li အဖြစ်နဲ့သာလူသိများတဲ့သူပဲဖြစ်ပါတယ် Jet Li က April 26ရက်နေ့1963ခုနှစ်တရုတ်နိုင်ငံပေကျင်းမှာဝေးဖွားခဲ့တဲ့တရုတ်ຫນွယ်ဘွားစင်ကာပူကိုခန့်ပညာရှင်ဘူရှူးချန်ပီယံရုပ်ရှင်တရုတ်ဆောင်ရုပ်ရှင်ထုတ်လုပ်သူနဲ့ပရာဟိတသမားတဦးပဲဖြစ်ပါတယ်တရုတ်ရုပ်ရှင်လောကရဲ့အထင်ကရအကျော်မော်ရီတဲကတဦးဖြစ်ပြီးတော့သူမျိုးဆက်ရဲ့အကျော်ကြားဆုံးကိုခန့်ပညာကျယ်ပွင့်နေတဲကတဦးအဖြစ်ကိုကြဲကြဲပြန့်ပြန့်သတ်မှတ်ခြင်းကိုခံထားရတာပဲဖြစ်ပါတယ်ဂျက်လီယာဆိုရင်1982ခုနှစ်မှာတရုတ်နိုင်ငံမှာအကြီးအကျယ်အောင်မြင်ခဲ့တဲ့ဒါရှောင်းလင်းတမ်ပယ်ဇာတ်ကားနဲ့ပွဲဦးထွက်ခဲ့တာဖြစ်ပြီးတော့ကိုခန့်ပညာဆိုင်ရာဇာတ်ကားအများစုကိုစိတ်ဝင်စားရိုက်ကူးခဲ့တာပဲဖြစ်ပါတယ် Face of the Legend 1994 Once Upon a Time in China 1997 နဲ့ Hero 2002 အပါအဝင်အခြားအောင်မြင်တဲ့ကိုခန့်ပညာအသားပေးဇာတ်ကားများစွာမှာပါဝင်ပြီးတော့တရုတ်ဆောင်ခဲ့တာပဲဖြစ်ပါတယ်1998ခုနှစ်မှာ Villain အဖြစ်နဲ့တရုတ်ဆောင်ခဲ့တဲ့Leather Weapon 4 Saga ဆိုရင် Jet Li ရဲ့ Hollywood ပွဲထွက်အဖြစ်ယုံတင်နိုင်ခဲ့ပါတယ်။ Romeo Must Die 2000ခုနှစ် Kiss of the Dragon 2010နဲ့ The Expendables 2010အပါအဝင်အခြားသော Hollywood ရုပ်ရှင်များစွာမှပါဝင်သရုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်။တရုတ်နိုင်ငံပေကျင်းမြို့မှာဆင်းရဲတဲ့မိသားစုကနေပြီးတော့ဝေးဖွားခဲ့တဲ့ Jet Li ရာဆိုရင်သူ့ရဲ့အဖေဟာ TV ရောဂါနဲ့ဆုံးပါသွားပြီးတဲ့နောက်ရှစ်နှစ်သားအရွယ်မှာဘူရှူးလေ့ကျင့်မှုကိုစတင်ခဲ့ပါတယ်။ဂျက်လီရဲ့မိခင်အားဆိုရင်တရုတ်နိုင်ငံရဲ့နာမည်ကျော်ဝူရှူးနီးပြဘူပင်ရဲ့လက်အောက်မှာရှိတဲ့ပေကျင်းရှီရှာဟိုင်စပေါ့စကူးမှာသူ့ကိုအနံ့ခဲ့ပါတယ်။ဂျက်လီကဝူရှူးပညာရဲ့မှာပင်ကိုပါရမီပါတဲ့သူဖြစ်ပြီးတော့အဆင့်နဲ့မြင်းမြန်ဆက်ဆန်းပဲတက်လာခဲ့ပါတယ်။1994ခုနှစ်မှာအမေရိကန်နိုင်ငံသို့သွားရောက်လည်ပတ်ခဲ့တဲ့တရုတ်ဝူရှူးအဖွဲ့ရဲ့အဖွဲ့ဝင်တဦးဖြစ်ပြီးတော့သမရရစ်ချတ်နီယိုစ်အတွက်ဖျော်ဖြေပေးခွင့်ကိုရခဲ့ပါတယ်။ဂျက်လီရဲ့ဟောလိဝုဒ်ရုပ်ရှင်တွေအားဆိုရင်ရေဘူးရအပြင်သူ့ရဲ့တရုတ်အခြေပြုရုပ်ရှင်များကဲ့သို့အောင်မြင်မှုမရှိတော့လဲပဲသူ့ကိုကဘာတဝန်းကပရိသတ်အားပေးမှုဟာတိုးပွားလာစေခဲ့ပါတယ်ဂျက်လီက Hero 2000 Unleash 2005နဲ့ Fearless 2006ဇာတ်ကားများမှာလည်းရုပ်ရှင်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့တာပဲဖြစ်ပါတယ်2004ခုနှစ်မှာဂျက်လီအားဆိုရင်မော်တိုက်မှာမိသားစုနဲ့အတူအပန်းဖြေခရီးထွက်နေစဉ်မှာဆူနာမီလှိုင်းလုံးကြီးကြောင့်တေဆုံးလူနေပါဖြစ်ခဲ့ရပါတယ်ဂျက်လီအနေနဲ့လှိုင်းလုံးများနဲ့မျောပါသွားတော့လေတက်ပင်တပင်ပေါ်မှာတွဲကက်ကအသက်ရှင်နိုင်ခဲ့ပါတယ်အဆိုပါဖြစ်ရအပြီးမှာတော့ပရိုက်တာလုပ်ငန်းများတွင်ပုံမပါဝင်လာစေရန်တွန်းအားဖြစ်စေခဲ့ပြီးတဘာဝဘေးအန္တရာယ်ကယ်ဆယ်ရေးလုပ်ငန်းများအတွက်အသိပညာပေးရင်းနဲ့ရမုံဝင်များရရှိရန်လှုံ့ဆော်ခဲ့ပါတယ်ဂျက်လီအနေနဲ့ဂျက်လီဖောင်ဒေးရှင်းကိုတည်ထောင်ကကလေးတငယ်များနဲ့တဘာဝဘေးထန်သင့်ခံရသူများကိုထောက်ပံ့ကူညီခဲ့ပါတယ်ဂျက်လီတည်ထောင်ထားတဲ့ဖောင်ဒေးရှင်းကတရုတ်နိုင်ငံအရှိတောင်အာရှနဲ့ဟေဒီနိုင်ငံရှိသဘာဝဘေးဒဏ်သင်ခံရသူများကိုကယ်ဆယ်ရေးနှင့်အကူအညီများပေးရန်လှုံ့ဆော်ခဲ့တဲ့အပြင်ကလေးစစ်ရုံများနဲ့မိဘမဲ့ကိဟာများကိုပံ့ပိုးပေးထားတာပဲဖြစ်ပါလေခင်ဗျာ။ဂျက်လီကပေကျင်းဝူရှူတင်းအဖွဲ့ဝင်ဖြစ်သလိုရှောင်းလင်းဇက်ကားတွဲဖက်တရုတ်ဆောင်လည်းဖြစ်တဲ့ပွမ်ဂျီယန်နဲ့1989ခုနှစ်မှာ1990ခုနှစ်အထိလက်ထပ်ခဲ့ပြီးတော့ဒါစီနဲ့တူမီအညီရတဲ့သမီးနှစ်ယောက်ကိုမွေးဖွားခဲ့ပါတယ်1999ခုနှစ်အရောက်မှာတော့လီဟာရှန်ဟိုင်းຫນွယ်ဘွားဟောင်ကောင်အခြေစိုက်မင်းသမီးနီနာလီချီနဲ့လက်ထပ်ခဲ့တာဖြစ်ပြီးတော့ဂျာနီနဲ့ဂျာတာဆိုတဲ့သမီးနှစ်ယောက်ကိုထပ်မံရရှိခဲ့ပါတယ်ဂျက်လီယာဆိုရင်ဗုဒ္ဓဘာသာကိုဂျိုသေးကိုင်းဆိုင်တဲ့သူတစ်ဦးဖြစ်ပြီးရင်းချမ်းရေးနဲ့ဂယုဏတရားတို့အရေးပါပုံကိုမကြာခဏဆိုသလိုလူသိရှင်ကြားဟောပြောလို့ရှိရပဲဖြစ်ပါတယ်အခုချိန်မှာဆိုရင်တော့ဂျက်လီအနေနဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တူအဖြစ်နဲ့ရပ်တည်နိုင်ခဲ့ပြီးတော့အဝတ်အစားနဲ့ကိုယ်ကာယကြံ့ခိုင်ရေးဆိုင်ရာထုတ်ကုန်များကိုထုတ်လုပ်ရောင်းချနေတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာကတော့ဂျက်လီရဲ့ဘဝစကြောင်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အဲ့တော့ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။